မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဆလာပြီးတာညွှန်ကြားမှုစည်းထနာမှာ2022ခုနှစ်ဇူလိုင်လ31ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ်ဆုံးပူချိန်များမှာနေပြည်တော်မှာ28ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ဆီတို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းဝင်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်လုံးမှာတင်ရတင်တင်မှာတင်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတင်ရတင်တင်မှာတင်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေရတော့ကပလီပင်ပင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအားနေငယ်မှာအားအတင်းတင်းရှိနေပြီကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားနေနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာလိုင်းတင်တင်ရှိပါမယ်လိုင်းမြင့်မှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၈ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်သံဃာဏိဒါကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်သံဃာဏိဒါကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနဲ့နေပြည်တော်ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။နေပြည်တော်နဲ့ဤတို့အိုက်တို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အိုက်တို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရောပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အိုက်တို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရောပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေအားနေငယ်မှာအားအတင်းတင်းရှိပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။